ကူဝိတ်နိုင်ငံရဲ့မြို့တော်မှာရှိတဲ့တိုက်ခန်းတစ်ခုရဲ့ရေခဲတက်တာထဲမှာ2016ခုနှစ်ကလေးကခြံထားခဲ့တဲ့ဖိလစ်ပိုင်အလုံသမားတအူးရဲ့ရုပ်အလောင်းဟာဖိလစ်ပိုင်နိုင်ငံမနီလာမြို့ကိုတောက်ကြနေကပြန်လည်ရောက်ရှိလာခဲ့ပါတယ်။ဂျိုအန်နာဒီမာဖီလီရဲ့မောင်နှမတွေဟာသူတို့အမရဲ့ရုပ်အလောင်းကိုလေရင်ကွင်းမှာရှိတဲ့ကိုပစ္စည်းတူလောင်တဲ့နေရာမှာတွေ့တွေ့ချင်းဝမ်းနည်းစွာငိုကြွေးခဲ့ကြပါတယ်။ဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးအလန်ကာရီတာနိုကကူဝိတ်တန်အမတ်ကြီးနဲ့တွေ့ဆုံဆွေးနွေးခဲ့ပြီးကူဝိတ်အစိုးရကလည်းဒီဖြစ်ရပ်ကိုရှုတ်ချခဲ့တယ်လို့ပြောပါရယ်လာလပူစာစစ်ပဆူနာမီမဂါကပတ်တဲ့ကျွန်တော်အတွက်နဲ့ကျွန်တော်ညီမအတွက်တရားမျှတမှုကိုရချင်တယ်အထူးသဖြင့်ကျွန်တော်တို့အချင်းတွေအရကျွန်တော်တို့အဖေနဲ့အမေတို့ပါကျွန်တော်ရဲ့နောင်ညီမတယောက်ဆိုရင်ဂျိုအန်နာရဲ့ရင်ခွဲစစ်ဆေးချက်ဖြစ်ရပြီလို့ကြားတာနဲ့ဆေးရုံကိုချက်ချင်းသွားခဲ့တာပါ Say spoke to the Kuwaiti ambassador ဗီလာဟာကူဝိတ်နိုင်ငံအတွက်အလုံသမား2,500ကိုရှာဖွေပေးခဲ့ပြီး65ရာခိုင်နှုန်းကဖိလစ်ပိုင်နိုင်ငံသားတွေဖြစ်ပါတယ်တနင်္လာနေ့တုန်းကဖိလစ်ပိုင်အလုံသမားနဲ့အလုံကိုင်ဌာနကနိုင်ငံသားမှသွားရောက်လုံကိုင်မဲ့အလုံသမားတွေကိုကူဝိတ်မှာအလုံလုံကိုင်ခွင့်ကိုပိတ်ပင်ခဲ့ပါတယ်ဒီအမိတ်ဟာဘလောက်ထိတက်ရောက်မှုရှိလဲဆိုတာကိုတော့သေသေးချာချာမသိရသေးပါဘူးကျွန်တော်ကူဝိတ်တန်အမတ်ကြီးနဲ့မနေ့ကဆွေးနွေးခဲ့ပါတယ်ကူဝိတ်အစိုးရဟာလည်းဒီဖြစ်ရကိုလက်မခံနိုင်ဘူးဆိုတာကိုသူတို့ကပြောပါတယ်ကူဝိတ်ဘက်ကအမှန်တရားရရှိအောင်အားလုံးဆောင်ရွက်သွားမယ်လို့ပြောပါတယ်ဂျိုအန်နာရဲ့တည်ဆုံမှုဟာအရန်ကိုဝမ်းနည်းစရာကောင်းပါတယ်ဒါပေမဲ့လည်းနိုင်ငံရခြားကိုရောက်နေတဲ့ဖိလစ်ပိုင်အလုပ်သမားတွေကိုကာကွယ်ပေးဖို့အစိုးရအေဂျင်စီတွေအားလုံးအင်တိုက်အားတိုက်လှုပ်ဆောင်လာအောင်ကူညီပေးနိုင်မှာဖြစ်ပါတယ်